ကျမတို့ရဲ့ဒုစာဘုံမဲ့အစီအစဉ်လေးဟာအပိုင်းကိုရောက်ရှိလာပါပြီ။ဒီအစီအစဉ်လေးမှာတခြားဘာအစီအစဉ်လေးထပ်ပြီးတော့ဖြည့်ဆွက်တင်ဆက်ထားမလဲဆိုတာစောင့်ကြည့်ကြပါဦး။ခေါင်းကကြည့်လည်းမလာသေးဘူးနော်။ရှင်ရောလောကလောကလောကဟေးဘယ်ရည်ရောက်နေရောက်နေအဂီတာတန်လေးကလည်းပါသေးရဲ့နော်ဟော live နော်တန်လေးပါလေနော်ဒီ fashion တွေကအခုပါလဲနေရာတွေတော့စပန်ကောင်းဝင်တယ်ယောက်ျားလေးစပန်ကောင်းဝင်ဆိုတော့ဝင်လာဟောကောင်းပါရင်ကောင်းပါအေးလို့ဝင်လို့ကောင်းတယ်အိမ်ဘာတိုင်းမျိုးကြီးပဲဝယ်ဦးမယ်အောက်ကလည်းပြီးရောလည်းပြီးရဲ့ဒိုစာပွေပန်းစာပွေမယ်ဆယ်လေးပွေရတယ်နော်ဒိုစာပွေမယ်အဖွဲသားများတို့တဲ့မင်္ဂလာပါအားလုံးချစ်ခင်လေးစားလှည့်ရပါတမ်းမှာဘေးကင်းအဆင်ပြေကြပါစေတဲ့ဆိုတော့ဒိုစာပွေမယ်အဖွဲသားတွေအားလုံးပေးပို့ထားတဲ့စာလေးတစ်စောင်ဖြစ်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်တို့ပေးပို့စာလေးလည်းညွှန်နေရပါဒီတစ်ပြည့်ကျွန်တော်ပေးပို့စာလေးဆိုကျွန်တော်ကတော့စောင်းတရံဖက်ပြန်ပါမယ်နော်ဒါမဲ့ခုဒီဒီဇိုင်းဘာမှမလာသေးဘူး ဒါမှမလာသေးဘူးကျွန်တော်တို့ကလာဆိုတော့ကျမတို့ဒုစရဖို့မယ်အခွဲမှာအခုကျမကိုရိုင်းရဲ့ချင်းငက်ရဲ့ခိုးရဲ့ကြီးရဲ့အပြင်ပေါ့နော်ဒီဆီဇန်တစ်ခုလုံးဖြစ်မြောက်ဖို့အတွက်နောက်ကနေပြီးတော့ပန်ပိုးပင်းနေတဲ့ငှက်တောက်အုပ်ရှိပါသေးတယ်ဆိုတော့ကျမတို့ရိုက်ကူးရေးအခက်ခဲအများကြီးရှိပါတယ်ဟိုအဓိကခိုးနဲ့ကြီးရဲ့ fashion တွေပေါ့နော်တို့အဓိကထားစဉ်းစားရတယ်တစ်ပိုင်းနဲ့တစ်ပိုင်းမှာမတူအောင်လို့ซีเซ่นไปอ่ะเลยวะเจอจ้ะดิน่ะเออไม่รู้ดิบุ๋มๆวินบุ๋มๆนี่เราก็ชอบไปอ่ะสรุปคุณแม่จีเนี่ยแฟชั่นนี่โซ้ซ่าได้อเปญป่ะเนาะจมารุยักกุยิลงได้เนี่ยมายักกุยิปิสิคักแค่แล้วพี่รอโลเคชั่นป่ะเนาะโหย้ายเองย้ายได้เนี่ยย้ายได้โลย้ายได้ไอ้ย้ายได้เฉยนี่มาอเมนซงยักกุยาဖြစ်တဲ့အတွက်จมารุရဲ့ဒီป่ะเนาะซีซั่นလေးมาชวนยึดချက်ดิရှိရင်น้าเลไปပါလို့ပြောจมาเลยကျွန်တော်ဒီဒုစားဖို့မယ်ဟိုအဖွဲသားလေးပေါ့နော်ဟိုငက်တားလေးဟိုငက်တွေပါနော်ကျွန်တော်ကဒီမှာငက်တော့အော်ဘာဟုတ်တယ်အဲ့ဒါစကလုံးလေးရုပ်ဘူးလဲလဲမနော်ကျွန်တော်တို့ဒုစားဖို့မယ်ဒီငက်အဖွဲပါနော်ကျွန်တော်ဒီမှာဒီဘက်မှာဆိုကျွန်တော်ဒီ on screen မှာရှိနေရဲ့အဲ3ရောက်အပြင်နောက်ကနေပြီးတော့အာ like ကိုရေးတဲ့ငက်တွေအဲစာကလေးတွေကြီးကန်အကြီးကန်ကျွန်တော်နော်စာကလေးတွေပါရအကုန်လုံးအကျိုးဆက်ပဲကျွန်တော်တို့ဒီ fashion ပေါ့နော် fashion စားလိုက်တဲ့ dependent ပဲပြောင်းနေဆိုတာလည်းအလကားမဟုတ်ဒီဘာဖြစ်လို့တကယ်တော့မတတ်နိုင်တတ်နိုင်လို့မတတ်နိုင်မရှိလို့ဟုတ်ကဲ့မတတ်နိုင်လို့မရှိလို့ပါနော်ဒါမဲ့လည်းမရှိရှိရကြတဲ့ကျွန်တော်တို့အကောင်းဆုံးရအောင်လုပ်ကြရဲအကောင်းဆုံးပဲဒီ shooting ဆိုလည်းအဲ့လိုပဲတစ်ခါတည်း green screen တွေပါပါတုံးလိုက်တယ်ပေါ့နော်ဆောက်တယ်ဆောက်တယ်ရှိရတယ်မင်းတို့ကတုံးလိုက်တာဒီတိရမစီကဂရက်စကရီနေပါတယ်တုံးတယ်ဒါပေမဲ့ဟိုနောက်ခံတေးဂီတာကိုလည်းကျွန်တော်သိချာပါတော့ဒီနိုင်ငံဂီတာမှုကိုပါခေါ်ထားပါတော့နော်အဲ့ဒါဂီတာမှုနဲ့ကြီးပါတော့အဲ့လိုပဲခေါ်ထားပြီးတော့ဂျာကြီးဟုတ်တယ်ဂျာကြီးကိုလည်းခေါ်ထားပါတော့အဲ့ဒါကျွန်တော်ဆက်လက်ပြီးတော့ဆောင်ကြည့်ပေးလေးပါလို့နော်ကျွန်တော်ဒီထက်ပိုကောင်းတာလေးကောင်းဆုံးလေးချပြအောင်မချိုင်းမွေးပေါ်ပါလားမသိဘူးနိုင်ပါကန်နေပြီးတော့စာလေးတွေဖတ်ပေးပါအောင်လို့ပန်းအကြီးကကျွန်တော်ဟာဒီနေ့မှာတော့ကျွန်တော်ဒီရရှိလာတဲ့စာလေးဆောင်ပူပီဟာကိုပို့ရဲစာလေးပါနော်အာတော့ကိုဒီဟာရေဒီချိန်နဲ့ဆိုဒုတိယအချိန်စာပို့တာပါအင်တာနက်မရတဲ့နေရာဖြစ်နေမဲ့နောက်တစ်ချိန်မှာကျင်းနည်းစရာတွေအဖြစ်နဲ့ပြန်ပြောလို့ရတာပေါ့အခုတလောအညာတွေအများပို့လို့ view စိတ်စီခြင်းနဲ့ကျွန်တော်လည်းကောင်းဝင်လို့ကိုရင်ဝင်ပါနော်အများအကျိုးအတွက်ပေးဆက်နေတာဆိုပေမဲ့ကိုကျမ်းမကြီးလည်းမိမထားပါနဲ့နော်အာတင့်ထားပါမကြခင်အောင်ပွဲရောက်တော့မှာပါအများကြီးတတိယနေပါတယ်မှယမင်းအသေးနှလုံးဆိုပြီးတော့အသေးပုံလေးနှစ်ပုံနဲ့ပေးဖို့လာပဲဖြစ်ပါတယ်ခင်ဗျာအဲ့တော့ကိုတိဟာလည်းအရန်လည်းပူရဲကောင်းဝင်လေးလည်းဝင်ပြီးရင်မကြခင်အောင်ပွဲရောက်မှာဖြစ်တဲ့အတွက်ကျွန်တော်တို့အားလုံးလည်းအောင်ပွဲနဲ့အတူပြပြရမယ်မိမပူကြရမယ်မဟုတ်ပြတ်ဆုံးကြရမယ်ပေါ့နော်ကဲပါကိုတိဟာကိုတိလားမတိဘူးလေမလန်းတင်းတယ်ဘာလဲတင်းလေတယ်ကျဆုံးရယ်ဖတ်ကြည့်ပါတည်တည်တည်ဆိုတော့ဒုတိယစာလေးကိုခိုးရပဲဖတ်ပေးပါအောင်ဟာစာရချောင်းနဲ့ဟုတ်လားပို့လာတာကမီမီမိုးဆိုရင်ကပို့လာတာနော်သူ့ကိုပို့လာတာပိုင်ကုန်ပို့လာဖြစ်ပါတယ်ပိုင်ကုန်သူကရရှင်းပါရဲ့စ
စိတ်အာနာရှင်များနဲ့လက်တွဲသူပိုက်တကွန်ခွေးတန်းစားလို့ဆိုပြီးတော့တောင်းစီလာကိုစားဖို့ပဲ share share ဟာဒီကတော့ပြန်ဖတ်ပါဟာစိတ်အာနာရှင်များနဲ့လက်တွဲသူပိုက်တကွန်ခွေးတန်းစားလို့ညပိုးနိုင်တဲ့တက်တွေလေးထားမိပါတယ်တကယ်တော့လေသူကဘာလို့ပိုက်တကွန်ဆက်ရပိုင်းတော့ဘာလို့ဆွဲရလဲဆိုတော့ကျွန်တော်ကတကြံတုန်းကသူတို့အိမ်နေပြီးတော့စစ်ကောင်စီမန်တပ်မှာသူတို့တော့ flow လို့ပြီးတော့လူဝါဒအိမ်လုံနေကြတော့မနေ့ကလို့ရှိရင်တော့အဲ့ဒါအရာတကယ်တော့လုံမလုံတင်တာ ਈ ပေါ့သူတို့သွားပြီးတော့ ila ထားပြနေတာမနေ့ကလို့ရှိရင်သူတို့ကသူတို့နဲ့သူတို့ရက်ခတ်ရှိရဲ့သူပညာရှင်တွေဖြစ်တယ်ဟောသူပိုင်းကလို့လို့ရှိရင်အစားတုန်းကတော့သူဌာနတွေပြလိုက်ရတယ်သူတို့ရင်ထောင်းထောင်းကြတာခဲ့ပိုင်းကလို့ရှိရင်အခုတော့ဘယ်လိုဘယ်လိုဖြစ်လဲတော့မသိဘူးပေါ့နော်ဒီစစ်ကောင်စီမန်တပ်ကြီးကပလင်းပေါ်လာတာ ਈ ရတော်တော်လေးကိုကောင်းအောင်လျှော့ရသွားသေးတာပေါ့နော်အခုလိုအဲဆဲရနဲ့ပတ်သက်ပြီးကြကျွန်တော်စဉ်းစားထားတာတစ်မျိုးရှိတယ်ဘယ်လိုလဲဆိုတော့အခုတို့ဆဲနေကြတဲ့လူပညာရှင်တို့ယူဆတဲ့လူတွေကဒါဘာလို့ဆဲကြအဲပီတူရဲ့တို့ဘာလို့ဆဲကြလဲတို့အရင်ကစာဝန်ချက်ခဲ့လို့အရင်ကသူတို့ဘက်မှာငါတို့ဘက်မှာရှိနေခဲ့တယ်ငါတို့ချစ်အဲဟုတ်တယ်ရှိနေခဲ့တဲ့မင်းသားတယောက်ဟုတ်တယ်စာဝန်ချက်ခဲ့တော်တော်တယောက်မချစ်ဘူးအတိတ်ကြီးမဆိုင်ဘူးသူတို့တဘာလုံးလုံးတဲ့မှာဂီကိုမဆိုင်ဘူးအခုကဆောင်းချစ်ခဲ့တာနဲ့ပြည်သူတွေကသူတို့ဆောင်းဝမ်းမြစ်တားရထားခဲ့တာနဲ့အဲ့မြစ်တားကိုတစ္ဆာဖောက်ရင်းဆုံးကန်ပြီးတော့မှဟိုဘက်ကိုသူတို့မုံတီးရဲ့လူသက်သမားတွေကိုလည်းတွားပြီးပူပေါင်းလိုက်ရလေချင်းနောက်ဆုံးဘလူးပရက်ရှာပဲရှိရှိဗျာတလားသူတခြားနည်းလည်းမရှာဘဲဒါမျိုးလုပ်ရလေချင်းဆိုရင်ခံစားချက်တွေကြောင့်သူတို့ထဆဲတာဒိဆဲကျင်လို့ပလိလာဆဲလူမျိုးရှိကောင်းလည်းရှိမယ်ဒါပေမဲ့အများစုဆဲတယ်ဆိုတာကြောင့်ဒါဆောင်းဝမ်းချစ်ခဲ့လို့အဲ့ဒါပြည်သူရဲ့မြစ်တာသူကစော်ကားပလိုက်တာစော်ကားပဲတပည်သူရဲ့ဒေါသကြီးထွက်တယ်အဲ့ဆိုအရှင်းရှင်းလေးဗျာသူတို့ဂူးမဆိုင်ရင်ဂူးမဆိုင်တဲ့လူဆိုရင်ဂူးမဆိုင်ဘူးပဲဂူးဆောင်ဝမ်းဆိုင်ခဲ့တော့ဟိုဒီလိုကြီးလုတ်ခံရတော့တစ္ဆာဖောက်ခံတယ်လို့ခံစားရတာပါနော်ချွေးမီအဲ့လိုဘာဘာသာပြန်တော့ခေါဝင်းနဲ့ရာမေးကပါစာပိုင်နဂွန်ဆိုတာဒါဟိုရုံးကလေးကသူစပေါ်တဲ့ရပါနော်အဓိကအဖြစ်ပြိုမေတွေရဲ့တဲလှုပ်တဲဆွဲမင်းသားကြောလေးပေါ့နော်ဒါမဲ့အခုချိန်မှာတော့ဒါပြည်သူတွေဘက်ကိုတစ္ဆာဖောက်ပြီးရောစစ်ကောင်စီဘက်မှာ तू อ่ะမမမမတ်ကိုရက်တီပြလိုက်တဲ့အတွက်ဒါ तू ပြည်သူမြစ်တောင်ဘယ်တော့မှရရှိရောမှာမဟုတ်ဘူးဟောကအမှန်ဒီထောင်ကြတာ pressure ရဲ့ဆိုတာကဗီဒီယိုမှာနေရလူအနေနဲ့များရရှိရဆိုပေမဲ့တခြားနီလန်းရအောင်ရှာနိုင်ရှာလို့ရခဲ့တာနဲ့ပေါ့နော်မရှာဘဲနဲ့ဟုတ်တယ်ဒီရိတ်အောက်ကိုပဲတွားပြီးတော့ပြန်တိုးဝင်သွားတာပေါ့အဲ့တော့တို့ကဒါပင်ကိုတည်မကောင်းတာလို့ပဲပြောရမှာအခုဆိုပြုံမေအတွက်ဆိုရင်ချောတာလို့ထောင်းနဲ့ကျွန်တော်လည်းပဲကြံတော့ဟုတ်ကဲ့ပါအဲ့ဒါကြည့်ပါဦးဟုတ်ကဲ့ပါဆက်ပြောပြရတယ်ဟုတ်ကဲ့ပါအဲ့ဒါဆက်လိုက်တော့နောက်ထပ်စာတစ်စာကိုကျွန်မပဲဖတ်ပြလိုက်မယ်နော်ရန်ကုန်နေပြည်သူတဦးကနေပြေးပို့ထားတာပါတို့ရန်ကုန်မှာကိုကတပြန်တကိုးတဝက်လို့နေနေရပါမယ်သွေးအေးမနေပါဘူးခြေနေရရကြောင့်ငွေကြေးမပါဝင်နိုင်ပါမယ်အဲ့ဒီအတွက်လည်းအထူးအားနာမိပါတယ်တနေ့ကိုအနည်းဆုံး4နာရီလောက် YouTube channel တွေကို VPN ခံပြီးကြည့်တယ် PDF game တနေ့ကိုနိုင်ဝတ်ဆော့တယ် Wine God လောက်ရမယ့်အရာတွေတိတ်ချလုပ်တယ်တိတ်ကြိုက်ပြီးမပြတ်နိုင်လွန်ခဲ့တဲ့ Mandalay Run ကိုတော့ပြတ်အောင်ဖြတ်နိုင်ခဲ့ပြီတဲ့ကိုကိုကိုသွေးအေးလာပြီးလို့ခံစားရတိုင်းအမီးကျက်ပြောခဲ့တဲ့စကားတစ်ခုကိုအထက်ထက်ပြန်ကြားရအောင်တယ်ကျွန်တော်ကလွတ်ရလွတ်ကြောင်းသွားနေပြီးတကယ်လုံနေတဲ့ခလေးတွေကိုအန်ဒီရဲ့ကြားတဲ့ထားခဲ့ရင်ကျွန်တော်ဘယ်တရားပါမလဲဗျာရှင်ကုန်မှာပြန်ဆုံးကြမယ်ဆိုတော့ဒီစာတွေကအမီးကျက်ဆိုတာကိုစရာတော်ပြောခြင်းဖြစ်ပါတယ်ကိုစရာတော်အများအားပြောခဲ့တဲ့စကားရှိပါတယ်သူတယောက်တည်းလွတ်ရလွတ်ကြောင်းမှာသွားမနေခြင်းဘူးဆိုတဲ့စကားကိုဒါသူ့ရဲဘော်တွေသူပြောခဲ့တဲ့စကားဒါဟာသူ့ရဲ့ရဲဘော်တွေပြန်တို့စားဖို့မယ်စီစဉ်ကိုစားဖို့ထားခြင်းဖြစ်ပါတယ်ဆိုတော့ရန်ကုန်မှာနေရတဲ့လူလူရဲ့အခက်အခဲကိုလည်းနားလည်ပါတယ်မိတွေလည်းအရန်ပြတ်တယ်ဟိုကုန်စည်နှုန်းတွေလည်းဆဆရာဈေးကြီးတယ်เนาะနေရထိုင်ရတာလည်းတဖြည်းဖြည်းနဲ့ကျက်တဲလာတယ်အခုဆိုရင် profile အမဲတင်တာတော့မှခံခံနေရတဲ့အနေအထားတွေဖြစ်နေရပေါ့เนาะဆိုတော့ဒီလိုကျက်တဲနေတဲ့ခြေနေတွေကြားရရနေပြီးတော့တော်လန်ကြီးအတွက်မစုံမနစ်ပေါ့နော်လုံနိုင်တာအားလုံးကိုလုံနေတဲ့အကြောင်းဒုစားဖို့မဲ့အစီအစဉ်လေးကိုပေးဖို့တိပေးလာတဲ့အတွက်အရန်ကိုကျေးဇူးတင်ပါတယ်ရန်ကုန်မှာပြန်ဆုံမယ်လို့ဂရုပေးပါတယ်ဟောဟောဆာလေးမတို့စတီဗင်ကြောင်ကားတွေကဒီလေရုံနဲ့တားကြီးတဲ့ငါလည်းနေလို့ပါပဲတဲ့ပြောရင်ပေါ်ရင်နဲ့ချိန်တို့အတွင်းမှာဒီလောက်ရင်းနှီးသွားကြတာအံ့ဩလို့မဆုံးဘူးတဲ့တော်လိုင်းလို့သူအချင်းချင်းပတ်စံလက်တီချင်း
တမိုးထားကြတာချင်းမတူရင်ရေရှင်မင်းနိုင်တယ်နေသိမှာပါတဲ့ဒီတဲ့ငါစိတ်တဘောချင်းတူညီတာရင်မြင်လို့ရင်းထီးသွားကြတယ်ပဲမြင်နေတဲ့ပြင်းပြင်းတန်လာပါတဲ့လင်းလာတမျိုးလုံးဆိုင်ငယ်စီးပြည့်နှင်းရှုကင်းညာရှုကင်းလေးကိုလိုက်ပြပေးမယ်တဲ့ငါချက်တာလည်းစားရည်မယ်တဲ့မှလင်းချေရတဲ့အထော်လေးချင်ပြီတဲ့ဒါအထော်လေးချင်မရနေပြီတဲ့သူစတီပင်ကြောင့်ကားရီကဘီလီယုံနဲ့တားရီကိုပြေးပို့ထားတဲ့စားဖြစ်ပါတယ်အဲ့ဟိုတစ်ခေါက်တုံးကလည်းပေးဖို့တည်းအစ်စတီပင်ကြောင်ရုပ်ထဲအကားရဲကဘီလင်းနဲ့တူပဲလူအဲ့တော့ကရစတီပင်ကြောင်ကားရဲကဘီလင်းရုပ်နဲ့တားကြီးရချော်လေးချင်မီကိုပေးဖို့လားအခုကချော်လေးချင်မီကစတီပင်ကြောင်ကားရဲကဘီလင်းအရှုပ်နေရတယ်တေချာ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 ပြောအဲ့တော့ဒီနေ့တွေ့နိုင်ပါသေးလို့အခုတော့တော်တော်တားပြမစီးနဲ့ပါတော့တမလုံးစီးကားရင်စိတ်ဆိုင်စီးဖို့နဲ့မဲသွားလိုက်မယ်တော့ပြန်တွေ့ရကစီးကြပါလို့ကဲပါဘာလို့များဟုတ်တယ်ဦးရူးရူးရူးနေနေပြီဦးရူးရူးပြောနေသူကကျွန်တော်စာလေးဖတ်ပြပေးပါရစေတော့ဒီကကြီးရဲ့လက်ကြီးကန်တေချာလေးဖတ်โอเคစာမပါဘူးလေဟုတ်မှာโอเคဒီမှာကတော့ဒါဘာပို့လာလဲဆိုတော့တို့ ACFS အကြောင်းကတငယ်ချင်းတို့ရေအခုလို့စာတင်နှစ်အချိန်လေးအတွင်းမှာဒီလိုစိတ်တူကိုယ်တူတငယ်ချင်းလေးတွေနဲ့စုံတွေ့ခွင့်ရလို့ဝမ်းသာမိပါတယ်လုံလုံခြုံခြုံနဲ့ကြကြမမပျော်ပျော်ရွှင်ရွှင်နေနိုင်ပါစေလို့ဒီက0063က ACFS ကတငယ်ချင်းတွေကိုဆူတောင်းပေးလိုက်ပါတယ်တော်တိုင်းဟိပြီးရင်အားလုံးနဲ့အပြင်မှာပြန်ဆောင်ကြပါတယ်အားလုံးကိုတတိယရယ်ဆိုပြီးတော့0063ကနေပြီးတော့လာပြီးပို့ထားပဲဒါဆိုဒီကျောင်းကသူတငယ်ကျောင်းတော်တငယ်ချင်းတွေပေါ့နော်ဒီအပြင်မှာပြန်ဆောင်ခြင်းတဲ့အကြောင်းတော်တိုင်းဟိပြီးရင်အပြင်မှာပြန်ဆောင်ခြင်းတဲ့အကြောင်းလေးကိုလာရောက်ပြန်ပို့ထားရပဲဖြစ်ပါတယ်ကျွန်တော်လည်းကျွန်တော်ပြန်တွေ့ကျင်တဲ့တငယ်ချင်းတွေရှိပါတယ်ကျွန်တော်လည်းဆိုရင်ဒီပခုံးဖက်ပေါင်းလာတဲ့ဒီ Chris Evans တို့ Henry Cavill တို့ပြီးရင်ပါလဲအဲ့ Leonardo DiCaprio တို့ပါတော့ဟုတ်ကန်ပြီးပြဟုတ်တယ်ဒါသူတို့တတိယရယ်ဗျာကျွန်တော်လည်းဒီဥမာဒီဥပါလဲဒီဟိုကျွန်တော်လည်းဒုစာပုံမဲ့အစီအစဉ်လေးရာအပိုင်းကိုတဖြည်းဖြည်းတလဲလဲနဲ့ရောက်ရှိလာပါပြီအပိုင်း30မှာစပြီးတော့ကျွန်တော်တို့ကစာပုဒ်ကားတွေကိုစတင်ပြီးတော့ကောက်ခံတော့မှာဖြစ်ပါတယ်ဆိုတော့ဟိုစာတစ်စောင်ကိုစာပုဒ်ကားအဖြစ်နှကန်းဒီတဒါစာငါးကြောင်းထပ်ပို့ရင်နနသည်တစ်လုံးနဲ့ပြစ်ပေါက်မှာဖြစ်ပါတယ်ဆိုတော့ဒီ season လေးကိုကျွန်တော်ဆက်ပြောလိုက်မယ်เนาะအဲတော့ဘယ်လိုလဲဆိုတော့ကျွန်တော်တို့ဒီလဒါကြီးရတယ်ပါเนาะကျွန်တော် comment ကြီးနဲ့ရှင်းပြပေးပါပြီဆိုတော့ဒါအားလုံးဟုတ်ကဲ့လေအေးရှင်းတော့ပါလားဘာလို့ live ပေါ့လဲရှင်းရတယ်ဘာလို့ live ပေါ့လဲဒါလေးဟာနော်အပြရရမယ်เนาะအာဒီ season နဲ့ကျွန်တော်အဲ့ဒီစနေပတ်တည်းကျွန်တော်ပဲဆက်ပြောလိုက်မယ်နော်။အဲဒါအကြောင်းဘယ်လိုဖြစ်လဲဆိုတော့ဒီလဒါကြီးကလည်းကျွန်တော် comment နဲ့တော့ရှင်းပြပေးပြီနော်။ကျွန်တော်ဒီမခွနကလည်းအတူချုပ်ပြောပြီးဆိုတော့ဒါလေးကိုဘာလို့လောက်ကလဲဆိုတော့ဒီနံပါတ်1တစ်ချက်ကတော့ကျွန်တော်တို့ဒီတကယ်ထိရောက်တယ်ပေါ့နော်။မြေပြင်ကိုကျွန်တော်အဖွဲလေးရတယ်တိုင်းဟိုက်စီးစီးစီးကျင်လို့ရ။ပြောရကျွန်တော်တို့ကျတော့ဘယ်လိုပြောမလဲဒီလိုအစီအစဉ်တစ်ခု run ရတယ်ဆိုတော့ကျတိတ်မလိုဘယ်လိုလေကျွန်တော် location နဲ့ရှာရတယ်။ညာရှာရတယ်ဆိုတော့ကျွန်တော်စာများရရင်ကျွန်တော်လည်းဖတ်ရပြောရတယ်။ပြောစာများရလေလေဒါမြေပြင်ကိုများစီးစင်းလေ။ဆိုတော့အဲ့လိုမျိုးဖြစ်တဲ့အတွက်ကျွန်တော်တို့ကဒီအစီအစဉ်လေးလုပ်လိုက်ရဖြစ်ပါတယ်ပေါ့နော်။အဲ့တော့ဟိုဒီပီတူရေစီကကျွန်တော်ဒီစာများဖတ်နေအဲ့ဖတ်နေရတဲ့အချိန်မှာပဲငါတို့ကဒီတော်လိုင်းအတွက်စီးစင်းနေပြီဆိုရင်ခံစားချက်လည်းရတယ်။နောက်ပီတူကိုရိုင်းကလည်းစာလေးပေးဖို့ရင်းနဲ့တော်လိုင်းကိုလည်းတစ်ဖက်တစ်လမ်းအပါဝင်ကူညီရဲဆိုတော့ကျွန်တော်လည်းအဆင်ပြေပီတူလည်းအဆင်ပြေတော့မီပြန်လည်းအဆင်ပြေအကောင်လုံးအဆင်ပြေမဲ့အစီအစဉ်လေးကိုလည်းလုပ်လည်ရဖြစ်ပါတယ်။ဒါတော့စာနည်းနည်းလေးဖတ်ရတယ်ဆိုရင်ဟိုဟာဒီဘက်ခွေးခံစားချက်နေပြောရကြည့်ပါလား။စာလေးနည်းနည်းပဲဖတ်ရဆိုရင်ပါစာလေးနည်းနည်းဖတ်မပြောဘူးပေါ့ဗျာတဲ့မလားဆိုတော့စာတစ်စာကိုပို့ကဘလောက်နေလဲကျမတို့ကသတ်မှတ်ပြီးသားဖြစ်တဲ့အတွက်နောက်စီစဉ်လေးတွေကနေစပြီးတော့ပို့လာတဲ့ဒီတစ်ပတ်အတွင်းပို့လာတဲ့စာအရေးအတွက်တိုင်းကျမတို့သတ်မှတ်ထားတယ်ပေါ့နော်စာအရေးအတွက်တိုင်းပြည့်တယ်ဆိုရင်ဖတ်ပြသွားမှာဖြစ်ပါတယ်ကဲ၍စာသတ်မှတ်ထားတဲ့စာအရေးအတွက်မပြည့်ဘူးဆိုရင်တော့ကျမတို့အစီအစဉ်လေးကိုအပတ်စဉ်တင်ဆက်နိုင်တော့မှာမဟုတ်ပါဘူးဘာလို့ဆိုတော့ပေးပို့လာတဲ့စာတွေများမှကျမတို့လည်းဖတ်ရတာအဆင်ပြေပြီးတော့မြေပြင်ကိုလည်းဓာတ်ရိုက်စီးဆင်းသွားမှာဖြစ်တယ်။၃ဦးလုံး၃မျိုးလုံး၃ဘက်လုံးအတွက်ဟိုအချိုးရှိရဲ့အတွက်ကျမတို့ကတော့စာများများလည်းဖတ်ချင်ပါရဲ့။ဘလောက်ပဲခက်ခဲမှုတွေရှိပါစေ။ဟုတ်တယ်နော်။ဘလောက်ပဲစပန်းကာဝင်တွေဝေ့ရပါစေ။ဘလောက်ပဲမိုးကအင်းကြီးတွေဝေ့ရပါစေ။ကျမတို့ကဘလောက်ခက်ခဲနေပါစေ။စာကိုဆက်ပြီးတော့ဖတ်ပြသွားမှာဖြစ်ပါတယ်။ဆိုတော့စာများများပို့ဖို့များများထောက်ပို့ဖို့များများလှူဖို့တောင်းဆိုချင်ပါရဲ့။ကျွန်တော်တို့အပတ်တိုင်းမြင်ကြတာမမြလာဘူးကြာပါတော့နော်မျက်စိနောက်ရင်လည်းမပို့ပါနဲ့ပေါ့ကျွန်တော်နောက်နေတာဝေးတမန်ဒါပိုင်းဆိုင်ကြာတယ်ဆိုတော့ကျွန်တော်တို့ဒီစီဇန်လေးမှာဟိုအဲ့တဲ့အဖြစ်ပေါ့နော်ကျွန်တော်တို့ဖိတ်ခေါ်ထားတဲ့အင်္ဂလန်ကအဒီးဆရာကြီးပေါ့နော်ဒီးဆရာကြီးအဒီးဆရာကိုပြိုင်းကနေပြီးတော့ကျွန်တော်တို့တချင်းလေးတစ်ပုဒ်ကိုတော့လာတိပေးပါတယ်ဆိုတော့ကျွန်တော်တို့ရဲ့
တို့စားဖို့မယ်အစီအစဉ်ရဲ့တင်ဆောင်လေးနဲ့တင်ဆက်ချင်ပါတယ်။ Okay စာ Okay ပါတယ်လေတင်ဆက်တင်ဆက်ပေးချင်တာပေးတလေပေါ့เนาะဝေးရနေပြီးတော့ပြန်တန်းလာပြီးတော့ဒီထိပေါ့เนาะလာရောက်တိခတ်ပေးရဲ့ဒီဆရာကိုပြိုင်းကိုကျေးဇူးတင်ပါတယ်ဆိုတော့နောက်စီဇန်လေးတွေမှာအပိုင်း30ကစပြီးတော့ပြောင်းလဲသွားမဲ့စီဇန်လေးတွေပေါ့เนาะဆက်လက်ပြီးတော့စောင့်မျှော်ကြပါအောင်လို့ပြန်ဆောင်တွေ့ကြပါတယ်စားရီလည်းအများကြီးဖတ်ကြပါတယ်ဆက်ကြပါမယ်တတပါတတပါအေး